ူဆိုတဲ့အရာတက်ရှိလောကအာမန်ရှိဆုံးအသက်ရှင်နေတည်း၍အာမန်အပြည့်ရှိနေပရိုဇာတွေနောက်ကိုပဲဘူးတဲ့လိုက်ရတာဟိုဒီကားရိုက်ဆိုဒီကားပဲရိုက်ရတာအဲတရေကားပေါက်တယ်တရေကားပဲရိုက်ခိုင်းဒီစီနေလိမ့်ရိုက်ရင်တော့ကျွန်တော်ဒီဗီဒီယိုလောကမှာခိုင်မာတဲ့စာချုပ်နဲ့မရိုက်ခဲ့တဲ့ဆိုတော့ကျွန်တော်ဒီဘိုတိုက်မှာလည်းကျွန်တော်ကားရှိတယ်ဗျာဒီတိုင်းမှာလည်းကျွန်တော်ကားရှိတယ်ဆိုတော့ကျွန်တော်ရဲ့ဈေးဘောကတည်မရတော့ပရိုဂျူဆာပေါ့လုပ်ငန်းရှင်နဲ့အမှုပညာရှင်နဲ့မှာဂျားထဲမှာကျွန်တော်ချိတ်ချက်ပြီးအလုံးမလုပ်ခဲ့တာကျွန်တော်ရဲ့အားနဲ့ချက်ပေါ့အရင်ပေါက်တဲ့ကားတွေအများကြီးလည်းမရိုက်ခဲ့ရဘူးနော်ပြီးတော့ကျွန်တော်ဒီလည်း VCD ခက်တော့ VCD သားရိုက်ခဲ့တာများတယ်အဲ့တော့ကျွန်တော်ဒီ PCD ပြတော့ကျွန်တော်ပမာရိုက်မလို့တော့ဒီနယ်ကတရေကားရိုက်တဲ့အချိန်မှာတော့ကျွန်တော်နောက်ဆုံးနယ်ကားရိုက်ဖြစ်တယ်နော်အဲ့တော့အဲဒီတော့ကျတော့ကျွန်တော်မာလီမဲလို့ဟိုပရိုဒူဆာတွေနောက်ကိုပဲမူတယ်လိုက်ရတာဟိုဒီကားရိုက်ဆိုဒီကားပဲရိုက်ရတယ်အဲတရေကားပေါက်တယ်တရေကားပဲရိုက်ခိုင်းတယ်ပြီးရလို့မိဘစော်ကားတော့မြေမျိုးတော့အဲ့ကားတွေရိုက်ဆိုကျွန်တော်အဲ့ကားတွေမရိုက်ချင်လို့ဆိုအဲ့ကုမ္ပဏီတစ်ခုနဲ့တော့မှကျွန်တော်စာချုပ်ဖြတ်ပြီးတော့ထွက်လာတာပေါ့နော်ကျွန်တော်အဲ့လိုမိဘစော်ကားတွေကားတော့ကျွန်တော်မရိုက်ချင်ဘူးအဲ့အဲ့အနေစားလို့အဲ့အကျွန်တော်ရိုက်ဖြစ်ဘူးခုနကကျွန်တော်ကတော့ပြူစားတွေခိုင်းတာပြူစားတွေကြိုက်တာပြိတဲ့အကြိုက်မဟုတ်ပဲသူတို့အကြိုက်လိုက်ရိုက်ခဲ့တာခုနကညီမလေးမေးလို့ပဲအလိုမျိုးဟိုဒီဘက်မှာဘယ်လိုလုပ်ခွင့်ရလဲလုပ်ချင်လဲဆိုအဓိကတော့ကျွန်တော်ကရိုက်တာကိုရွေးလာတာမျိုးလေးနော်ဘယ်လိုမျိုးလေးနဲ့နိုင်မလဲအချိန်မှာတော့အားထားလိုက်ပါတော့အဲဟိုဘယ်လိုပြောမလဲဖေးနေရာရိုက်ဖို့ဟိုလုံလောက်တဲ့အနေအထားလေးရှိလာပြီဆိုရင်ကျွန်တော်ကြိုက်မှာပေါ့နောက်ပြီးတော့ကျွန်တော်လုပ်ခွင့်ရမယ်ရှားကရိုက်တာတွေပြိတဲ့ကျင်းနမှာကျမ်းမဲ့ character မျိုးတွေရှိရင်လည်းကျွန်တော်ဘယ်လိုပြောကရိုက်တာလည်းသိမယူဘူး။ကိုယ်နဲ့သူတို့ရွေးလာမယ်ပိဿကရွေးလာမယ် character မျိုးတွေကျွန်တော်မျိုးစုံတွေဖြစ်တော့မှာ။ရိုက်ကြည့်အောင်။ဟိုကျွန်တော်နာမည်နေမျိုးဆက်ပါတယ်။ကျွန်တော်ဒီရွာကို Anova Beta အတွက်စာတမ်းပြည့်စုံလို့ရောက်လာတာပါ။ဒီရွာကလည်း Anova Beta တင်နေမှာလေ။မိချောင်းဆိုတဲ့တက်တော့ပေါ့။အရင်စိတ်ဝင်စား။ဟာ။မင်းအဲ့လိုကြောက်ဖို့ကောင်းတဲ့ဘဝကိုစိတ်ဝင်စားတယ်။ဘာလို့စိတ်ဝင်စားလဲပြောသမ်းမအောင်။အဓိကတော့ဟိုဒီကျွန်တော်တို့ရဲ့ဗီဒီယိုဈေးကွက်ကြောင့်ပါလေဗီဒီယိုဈေးကွက်ကြောင့်နောက်ပြီးတော့ကျွန်တော်ကအဲ့လိုဟိုတခုအချက်မှားသွားတာတော့ဘလို့ကျွန်တော်ဘက်ကကျွန်တော်တွေးတာပေါ့နော်ဘလို့အမှားမျိုးရှိနိုင်လဲဆိုတော့ကျွန်တော် VCD ကင်းတော့ VCD တော့ရောက်ရိုက်နေတော့ကျွန်တော်ဒီကုမ္ပဏီအဲ့တော့ကုမ္ပဏီတွေအရင်ဟိုကြောင်းကဘာလို့ပေါ့အဲ့လိုစာချုပ်တွေချုပ်ပြီးရိုက်နေတယ်ကျွန်တော်ကုမ္ပဏီကောင်းကောင်းနဲ့စာချုပ်ချုပ်ပြီးမရိုက်ခဲ့တာဒါကျွန်တော်ရဲ့အဲဒီအမှုပညာတွေကနည်းနည်းဆုံးရှုံးသွားတဲ့အမှားတခုလို့ကျွန်တော်ထင်တာဘာလို့လဲဆိုတော့ဒီစီနေလိမ့်ရရင်တော့ကျွန်တော်ဒီဗီဒီယိုလောကမှာခိုင်မာတဲ့စာချုပ်နဲ့မရိုက်ခဲ့တဲ့ဆိုကြကျွန်တော်ဒီဘိုတိုက်မှာလည်းကျွန်တော်ကားရှိတယ်ဗျာဒီတိုက်မှာလည်းကျွန်တော်ကားရှိတယ်ကျွန်တော်ရဲ့ဈေးကောကတည်မရတော့ဘူးအဲ့လိုလေကျွန်တော်နောက်ပိုင်းမှာပြန်ပြီးတော့မြင်လာတာပေါ့နော်ဒီလောကကလည်းပြန်တင်ပေးလိုက်တာကျွန်တော်တော့လည်းလိုမျိုးမြင်လာမယ်အဲ့လိုခုနကကျွန်တော်ပြောလို့နိုင်ပိုင်းလာတယ်ပါဆိုမရှိပါဘူးအဓိကတော့ဟိုဘယ်လိုပြောမလဲဒီပရိုဂျူဆာပေါ့လုပ်ငန်းရှင်နဲ့အမှုပညာရှင်နဲ့မှာဂျားထဲမှာကျွန်တော်ချိတ်ချက်ပြီးအလုံးမလုပ်ခဲ့တာကျွန်တော်ရဲ့အားနဲ့ချက်ပေါ့အဲ့လိုမျိုးလေးပဲကျွန်တော်မြန်မာ့ဘာလဲညီမတော့လေအရင်ရောတို့မတိုက်တော့မှာဘာလို့လဲဆိုတော့ဟိုလေသူလုံးချင်တာဆိုလို့ရှိရင်သူလုံးမယ်ဒါလေးလုံးမယ်ဆိုလို့ရှိရင်တော့အကြံဉာဏ်ပေးတယ်အဲ့လိုမျိုးတွေတော့ရှိရဲအဲသူကလည်းအဲ့လိုမျိုးဒီလိုလေးလုံးလိုက်ရမလားအဲ့လိုမျိုးပေါ့နော်ပွဲဆိုလည်းအဲ့လိုပဲဒီပွဲရှိရဲဆိုရင်သူသွားဆိုရဲပေါ့နော်ဇက်ကတော့ညီမလည်းပြန်ရိုက်ခိုင်းတယ်ဒါပေမဲ့အဲ့လိုပေါ့နော်သူအခွင့်မကြုံသေးတာလည်းပါမှာပေါ့နော်အဲ့လိုမျိုးလေးလည်းရှိရဲအဲဒီခါလေးကြလို့ရှိရင်ရရမယ်ဟာမျိုးလေးဆိုလည်းကိုယ်နဲ့တိုင်ပင်တယ်ကိုကတော့တတ်နိုင်ဆုံးတော့သူလုံးချင်တာကိုပတ်ပို့တာပေါ့